တာမပွဲအဲ့တော့မင်္ဂလာပါ Dan VS ကကျူလိုက်ပါတယ်ဒါအခုကျွန်တော်ရောက်နေတာ share ဆွဲမယ် collection episode 2ပေါ့နော်ဒါ sorry episode 3အခုကျွန်တော်မျိုးလဲဗျာဒီကန္နာလန်းရဲ့ဒါလန်း300ကတော့ဥက္ကာကျော်ဆိုတဲ့ဒီသမင်းမောင်းဆိုင်အဲ့ဒီရောက်နေတာတော်တော်ခုဒီမှာသမင်းမောင်းပေါ့နော်အဲ့ဒီမှာသူကရတယ်ဗျ workout တို့ water တို့ပြီးရင်နောက်စက်သေးပါဘဲတွေအစုံရတယ်ဗျာဒီမှာမင်းတို့ကတွေ့တဲ့အတိုင်းပဲအကုန်လုံးရတယ်အဲ့ရရောက်နေတာကျွန်တော်တို့ကစားမယ်ပေါ့ဆွဲမယ်ပေါ့အဲ့လိုကြက်ထဲကမရောနိုင်ဘူး။ဒီရန်တာ။ဒီရန်တာ။ဒီရန်တာ။ကြက်ပဲ။ဘာမလဲ။အရှင်မလာရင်ချစ်ပြည်ညာ။မအချင်းလေးလောက်ပါ။ဟုတ်ဒီရလက်ဆောင်ပေးရဟုတ်ကဲ့ပါဘူးသူလက်ပြမေးရသူရတယ်ဟုတ်ကဲ့ဘူးရယ်အင်္ဂါကြီးမှာဆက်ပါမှန်တယ်သူ့ပြုတ်နေမိရဆရာပဲ No you're not No ကျွန်တော်ပြန်မစားဘူးလေလားဒီမှာလည်းနဲ့ထိုးတယ်ဟိုကလေးရမချိုးပါဘူးဒါကကိုယ်ကြည့်ရကျွန်တော်အချိုးမစားဘူးဆိုတော့ကိုကြိုက်တယ်你懂没我对我ไปเว้ยดูบ่ล่ะไปเว้ยเอาไปเว้ยต้องมาซื้ออ่ะซื้ออ่ะยันตันเลยอ่ะโลตะเว้ยโห 2,000 ไปเว้ยโห 500 ไปเว้ยมา500บาทอ้าวเส้นใหญ่ไก่โอเคอ้าวจองนะจองมายงจองยงนำมาดิอ่ะจองมายงมากูนี่แหละล่ะซ่าก็ไม่มาก็ซ่าไว้บ่เนาะเอาละอารมณ์3บ่วยตะบ่2000นี่ก็ต้องได้มา6000แล้วบ่ว่า6000อ่ะจ้ะหมดแล้วก็มา2000อ่ะ2000ว่าจ้ะนั้น300เลยจ้ะกันๆๆไปดิไอ้ยามအော်ကျွန်တော်တို့ရှယ်ဆွဲမယ့် collection ရဲ့ဒါအပီဆိုလေးကိုစောင့်မယ်ဒီဗီဒီယိုလေးစောင့်ခဲ့ပါမယ်။ဟယ်လိုကြိုးတင်ပါခင်ဗျာ။